ဒီမှာချင်းတတိဆန်နဲ့သိတယ်နော်ဒီမှာစာကျွေးမယ်ဆိုဒီမှာချင်းဆွေးဖို့ဒီမှာချင်းဒီဘောကတမှုဒီကောင်ကတမှုဒီကောင်လက်နဲ့ကောက်နေတာဒီကောင်ဆွေးဖို့ကြိုက်လို့မရဘူးနော်ကြိုက်ရင်နင်းကရိုက်သားမှာမိုင်းဟိုင်းဘဲသားလေးတွေကျွန်တော်ဆန်မဲ့ကျွေးတယ်အပွင့်နေပြောလို့ဆန်ကျွေးလို့ရှိရင်အသားမချွဲဘူးတကယ်ကတတ်ဆိုင်အောင်ဗျာကျွန်တော်တော့မတတ်စားဘူးအဲ့လိုမျိုးဒီကောင်တွေကြတော့အသားမချွဲတော့အဲ့လိုမျိုးငယ်ငယ်လေးတက်ဆန်ကျွေးတော့တယ်ဘဲဒီမှာဘဲမဘဲသားလေးတွေဒီမှာတွေ့တယ်ပြောဆန်မကျွေးဆန်နေကျွေးတယ်ပေါ့ဗျာဆန်နေနဲ့စကွဲနဲ့ရောကျွေးတယ်တွေ့တယ်ဒီကစားနေမနေ့တစ်ချိန်ကျွေးရတယ်နေ့တစ်ချိန်ကျွေးရတယ်ညနေတစ်ချိန်ကျွေးရတယ်၃ချိန်ကျွေးရတယ်တွေ့စားနေမိတိုင်းလာတယ်နော်မှကျွန်တော်မွေးထားတာဟိုးသက်ပိန်အောင်ပါအဲ့ဘဲတဲ့သက်ပိန်အောင်မှနေတဲ့မနေ့တစ်ချိန်နေ့တစ်ချိန်ညနေချိန်လာတယ်ဒီလမ်းနေလာတယ်တွေ့စားတယ်မျိုးကျွန်တော်တို့ကဒီမှာတကယ်ကဝယ်စားရင်လည်းရှင်ပီအောင်လေးတို့ဝယ်ပြီးမွေးရင်လည်းရှင်ပီအောင်လေးဆိုလို့ကျွန်တော်တို့အဲ့လိုမျိုးမွေးတာ